ไอ้ตัวตาเปลี่ยนในแต่สิทธิ์กูตนเราต้องถอดตาก็หม่นตะล่ะปีโลจิโลจิไอ้ปิดตาเนี่ยตัวตากูเปลี่ยนพี่แล้วชุ่มหม่นนี่ดาก็หม่นตะล่ะปีโลจิโลจิวิปัตตนาตมะรีสรว่าก็บ่รู้อยู่บ่แหละปีโลจิยิงตะนี่มาดาตมะรีโลขอดาล่ะอะล่ะพี่จิมาเลยเสีย ဟုတ်ပါပြီ။နောက်ဆုံးအဟောင်းအရင်ဆုံးဖြေပါမယ်။ငြိမ်သက်နေကြတာတမာဒီတို့ပြောခြင်းထက်တစုံတစ်ခုကိုတည်တည်ငြိမ်ငြိမ်သိနေတာတမာဒီတို့ပြောပါတယ်။တည်တည်ငြိမ်ငြိမ်သိနေတဲ့အချိန်မှာတော့လူကငြိမ်သက်ပါပဲ။ငြိမ်တော့ငြိမ်နေတယ်။တစ်ခုခုမှမတည်ဆိုတော့တမာဒီမဟုတ်ပါဘူး။တစ်ခုခုတည်ရပါမယ်။ချိကအယုံတစ်ခုခု ဒီလည်းတည်နေရမယ်ငြိမ်လည်းငြိမ်ရမယ်ကြည်လည်းကြည်နေနေရပါမယ်အဲ့ဒါမှတမာဒီလို့ခေါ်ပါတယ်ပထမဆုံးပြောတယ်ဒေါသတွေဖြစ်နေတယ်ဆိုတာကထိုင်နေတဲ့အချိန်မှာဒေါသတွေဖြစ်လာတာလားဒေါသဖြစ်နေတဲ့အချိန်မှာထိုင်တာလားထိုင်နေတဲ့အချိန်မှာမဖြစ်ဘူးလားဟုတ်ပါပြီထိုင်နေတဲ့အချိန်မှာဒေါသဖြစ်လာရင် ဒေါသဖြစ်မှန်းဘယ်လိုလုပ်ကြည့်ပါသလဲစိတ်ထဲမှာမကြည်နပ်တာလားဟုတ်ဒေါသပူတောင်တာလားတင်းကျပ်တာလားဒေါသဖြစ်တာဟုတ်ကဲ့ဒေါသဖြစ်စိတ်ထဲမှာအလိုမကျဖြစ်တာလားမကြည်မနှက်ဖြစ်တာလားအဲပေါ်လာတာစီယာအဲ့ဒီကိုဒေါသဖြစ်တဲ့ဟာတွေကပေါ်လာဟုတ်ကဲ့ပါအကိုအရင်ကဟာတွေပေါ်ပေါ်ဆရာဦး ဒေါသဖြစ်ခဲ့ဘူးတဲ့ဇက်လန်းနေပြန်ပေါ်လာတာလားစိတ်ထဲမှာမကြည်မနှက်ဖြစ်တာပေါ်လာတာလားဟုတ်တယ်ဆရာမကြည်နဲ့တဲ့ဟာလေးတွေအဲ့ဒါကိုပြန်ပေါ်လာတာကျွန်တော်ကိုပြောဆိုခဲ့တဲ့ဟာလေးတွေအဲ့ဒါလေးကိုကောင်းနှမပြန်ပေါ်လာတာအဲ့ဒါအတွေးပေါ်တာပါနော်ဟုတ်လားအဲ့ဒါကိုဟုတ်အဲ့ဒါကိုကျွန်တော်ငြိမ်ပြီးတော့ရှုပ်နေတာမှန်သလားဒါမှမဟုတ်ပဲねဒါဒီဒေါသမ
โอเคครับเสียโอเคครับเสียเจตุเต็มมาเลยเสียโอเคครับครับ
မဆန္ဒတရားလျှောက်လို့ရပါပြီရှင်ယောဂီမဆန္ဒရှင်တရားလျှောက်လို့ရပါပြီရှင်ကြားပါတယ်ကြားပါတယ်ရှင်စသခြင်းမတ်တဲ့အချိန်ကစပြီဆိုပြောပါလေတအားကိုအောင်ပါအဲ့အောင်လာကိုတတိထိုင်ဝင်လေထွက်လေပြန်မလိုက်လို့ပါတယ်ဆရာငြိမ်သွားတဲ့အချိန်တိုင်းမျက်လုံးထဲမှာတအားလင်းပြီးတော့မျက်လုံးဆိုင်တယ်ပါမျိုးလည်းဖြစ်တယ်မျက်လုံးဟုတ်ကဲ့မျက်လုံးနဲ့မျက်လုံးပိတ်ထားပြီမဲ့မျက်လုံးထဲမှာအရန်လင်းနေပြီးတော့အဲ့ဒါကိုမခံနိုင်တာမျိုးလည်းဖြစ်လို့ပါဟုတ်ကဲ့ပါမျက်လုံးထဲမှာလင်းနေတယ်အမကျောအောင်တာကထိုင်ထိုင်ချင်းမှအောင်တာကနည်းနည်းကြာလာမှအောင်တာကထိုင်ထိုင်ချင်းကရင်အောင်တယ်ဆိုတော့ကြားထဲမှာပျောက်သွားတာလေသတိထားမိတယ်နောက်ပြန်အောင်တယ်ပြန်ပျောက်သွားတယ်အဲ့လိုအရောဖြစ်ပါတယ်ဟုတ်ကဲ့အဲ့ရနေပြောကနာနာပြီးတော့ကိုလည်းရှူရတယ်မျက်လုံးနဲ့လင်းတဲ့ချိန်မှာဘာကိုရှူနေပါ့မလဲအဲ့ဝင်လေထက်လေဝင်သတိထားနေပါဝင်လေထက်လေကိုသတိထားနေကမှာဝင်လေထွက်လေကိုတိရတာနဲ့မျိုးလုံးနဲ့လင်းနေတာလားဝင်လေထွက်လေကိုမတိတော့ဘယ်နဲ့လင်းနေတာလားမျိုးထွက်လေကိုတိနေပါရဲ့ဆိုတော့မျိုးလုံးထဲမှာအဲ့လိုအလင်းရောင်ကအရောင်ကိုဆူလာပြီးတော့မျိုးလုံးကလှုပ်ခတ်လှုပ်ခတ်ဖြစ်လာတာဟုတ်ကဲ့ပါဒီကတမာတိလေးနည်းနည်းရလာတဲ့ခါမှာစောစောကပြောတဲ့ပုံရိပ်တွေပေါ်လာတတ်ပါတယ်နော်အဲ့လိုပုံရိပ်ပေါ်တဲ့ခါမှာလူကအဲ့ဒီပုံရိပ်ကိုအာယုံပြုလိုက်တဲ့ခါကျတော့ပုံကြီးကပူကြီးလာတတ်တယ်။ဒီမှာမျက်လုံးထဲမှာဒါဖြစ်တယ်လေလို့စိတ်ကအတွေးဝင်လိုက်တာနဲ့အဲ့ဒီမျိုးလုံးထဲမှာမျိုးစုံပေါ်လာတတ်ပါတယ်။နော်။အဲ့ဒါကဆိုးဆိုးကဝင်ရွှတ်နေမှာတမာရီကောင်းလာတဲ့ခါမှာလူစိတ်တွေကမျက်လုံးတွေကိုညှက်သွားတော့ဘာရှိမလဲဆိုတော့လေသွားပြီးတော့အာယုံပြုလိုက်မျိုးပါ။တမာရီကြောင့်ဒီဘက်မှာရှိတဲ့တမာရီကြောင့်ဘက်မှာရှိတဲ့ပုံရိပ်ကိုတကြည့်မိလိုက်တာ။နော်။တကယ်တော့မျက်လုံးများလင်းအောင်နေမထွက်ပါဘူးဟုတ်တယ်လားခုစိတ်ကထက်တယ်လို့ထင်လိုက်တာဒါကြောင့်မို့ကျွန်တော်ကခုနမေးတာပါဝင်လေထွက်လေတိနေရတာနဲ့ထွက်တယ်လို့ထင်တာလားမားတော့မတိတော့ဘူးဝင်လေထွက်လေလွတ်သွားပြီလွတ်သွားပြီးတော့ဟိုဘက်ကိုရောက်သွားတာဒါပေမဲ့ဝင်လေထွက်လေကိုရှုခဲ့တယ်သမာဓိရတာရှိနေတယ်သမာဓိကြောင့်ဟိုဘက်ကပုံရိပ်ကိုသွားပြီးအာယုံဆိုင်ဦးတာစိတ်ဝင်စားလိုက်တာပုံရိပ်တစ်ခုကိုတိတ်ကိုစိတ်ဝင်စားလိုက်တဲ့အခါမှာအဲ့ပုံရိပ်ကအမျိုးစုံကိုလွတ်ပြတာနော်ဟုတ်လားအဲ့တော့ဖြစ်တတ်ပါတယ်တမာရီကောင်းလာရင်မနေ့ကလည်းကျွန်တော်ပြောပြပါတယ်အခုလည်းမှတ်ထားတာပါတမာရီကောင်းလာရင်ပုံကြီးတွေပေါ်လာတတ်ပါတယ်လုံးလုံးမအာရုံမပြုပါနဲ့မိမိရှုနေတဲ့အာရုံနဲ့တတိထားပါနော်တမာရီကောင်းတဲ့အခါမှာဝင်လေပြက်လေတတိလွတ်သွားတတ်တယ်လွတ်ပြီးတော့ဟိုဘက်ကိုပေါ်ရအောင်စိတ်ကညှက်သွားတတ်တယ်အဲ့ဒီအချိန်မှာကျရင်အဲ့လိုပုံရိပ်တွေပုံတကံမျိုးစုံပေါ်လာတတ်တယ်နော်ဟုတ်လားအဲ့တော့ကမှာပေါ်လာတတ်ပါတယ်လူတိုင်းပေါ်တတ်ပါတယ်ပုံရိပ်တွေဖြားတတ်ပါတယ်တမာရီကောင်းတဲ့ကမှာပုံရိပ်တွေဖြားတတ်တယ်အဲ့ဒါအဲ့ဒီဘက်ကိုအာယုံတမမြင့်ပါနဲ့နော်မူလအာယုံမှာတတိမလွတ်အောင်တတိထားပါဟုတ်ပြီနော်ယောဂီကိုကြောစွာရှင်တရားလျှောက်လို့ရပါပြီရှင်။ဟုတ်ကဲ့ဆရာမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပြောပါ။ဟုတ်ကဲ့ဆရာမနေ့ကကျွန်တော်သင်ပြရဆရာဟောပေါ့။ဒီကနေ့ရောဆရာငါချင်းနဲ့တုံးနေသူရေးတဲ့ဆရာဟာလား။ဟုတ်ဆရာ။ဟုတ်။အဲ့တော့ဆရာအဲ့ဒီနေ့မနေ့ခင်းလဲဆရာတို့ဖြစ်တယ်။ဒါပေမဲ့ပြောဖို့ကတော့အဲ့တော့ဒီနေ့လောက်ပြောလိုက်ဟုတ်ဆရာဆရာတို့လာပါတော့ဒီဝင်လေထွက်လေချိန်မှာပဲအမတ်စီကိုမှတ်ပါတော့ဟုတ်ကဲ့နှစ်လောက်ပဲရောက်ပြီးတော့ပျောက်သွားတယ်အဲ့လိုဆိုတော့နောက်ထပ်ပြန်ပြီးတော့မှတ်တဲ့ဟို3ကနေပဲစမှတ်မှာဒါမှမဟုတ်ဆရာတက်ကနေပြန်ပြီးတော့စမှတ်မှာလားပေါ့အဲ့ဒါလေးတစ်ခုဆရာငါးတိမှတ်မယ်လို့စိတ်ကူးကြရင်နှစ်ပြီးလို့ပျောက်သွားရင်ဟုတ်ဆရာပြန်တွေ့တဲ့အခါမှာ3ကိုမှတ်ပြီးပါနော်ငါးရောက်တဲ့ရောက်တဲ့ဒီဆက်ပါပြီးပါနော်ဟုတ်လားမင်းကပြောပြရတယ်လေ။နောက်ဆရာဒီပျောက်သွားရခဏရက်နေနော်။ဟုတ်ကဲ့ပြောပါ။ဟုတ်ကဲ့နောက်ပြီးတော့ဒီနာယီဝဲလောက်ဆိုင်ဆရာတော့ခဏယီလောက်နှိုးစက်အဲ
ဟိုဒီမှာတနားကြီးနိုင်ဝဲလောက်ဆိုရင်ခြေလုံးပေါ်ပြီးတော့ထိုင်နေနိုင်ဝဲလောက်ဟုတ်ကဲ့နိုင်ဝဲလောက်ကြာလိုက်ထိုင်နေနေပြတိခြေလုံးပေါ်အောက်ကကွေးထားတဲ့ခြေလုံးကမတော်ကြီးဟိုလိုပေါ်လာတယ်နာလာပြီးတဲ့ခါကျရင်ဒီအနာပါတ်ကျိုးစားဖုန်းလေးပြန်ဖွင့်လိုက်ပါဟုတ်ကဲ့ဆရာဟုတ်ကဲ့ပြောရပြီအဲ့ဒီထိုင်နေတဲ့နိုင်ဝဲလောက်ဆိုရင်ဒီခြေလုံးကတော်တော်တင်းလာပြီပေါ့ဒီတင်းလာပြီဆရာမခံနိုင်စိတ်ထဲမှာလည်းမခံပြရပြီတော့မှဝင်ခွင့်လည်းမတ်ချင်တော့ဘယ်နဲ့ဣရိယာပုတ်ကြီးကိုလုံးဝပြောင်းပလိုက်ရဆရာအစိတ်ကလွတ်သွားပြီတော့အဲ့လိုမျိုးကြီးဒီခွေနာကြီးကိုအာဖြုတ်လိုက်တာမျိုးတွေလုပ်တယ်ဆရာဒီမခံနိုင်ဖြစ်တာပေါ့ကြီးဟုတ်ကဲ့အဲ့ဒါလေးပြင်ပြနော်ဟုတ်လားဆရာမနေရတဲ့ဆန်ဒီနေ့တိုးတက်လာပါပြီနော်ခြေထောက်မှာတင်းလာတာတင်းချင်းမခံနိုင်တာမဟုတ်ပါဘူးတော်တော်ကြီးတင်းလာတော့မှမခံနိုင်တာပါနော်ဟုတ်လားတင်းချင်းမှာအဲ့တင်းစတင်းလာတဲ့ချိန်မှာသူ့ကိုတိထားပြီးတော့ကြည့်ပြပါလားနော်တင်းနေတယ်ဥမာခြေထောက်ဖြစ်တင်းနေတယ်နာနေတယ်ဟုတ်ဒီဘာဒီပြနေလဲဆိုတာကြည့်ကြည့်ပါဦးတင်းနေတယ်လို့ပြောနေတဲ့ဥစ္စာပူနေတယ်လားတူးနေတယ်လားเนาะခံနိုင်တဲ့အချိန်လေးမှာကြည့်ကြည့်ပါဟုတ်ကဲ့မခံနိုင်တော့ခါကြရင်တော့လဲပြောင်းနာမှာပြောင်းပါเนาะအဲစဖြစ်တဲ့အချိန်နဲ့မခံနိုင်တော့တဲ့အချိန်ကြားလေးထဲမှာဘာတွေသိနိုင်လဲကြည့်ကြည့်ပါเนาะဟုတ်လားစပေါ်ပေါ်ချင်းဖြုတ်ဖြစ်တာဘာမှမဟုတ်တာเนาะဟုတ်လားနောက်ပြီးတော့တင်းနာစပေါ်လာရင်ဟိုစိတ်မလှုပ်ရှားနဲ့ဒေါသလည်းမဖြစ်ဘူးသူ့ကိုဘာတွေ့မလဲဆိုတဲ့သဘောနဲ့စောင့်ကြည့်လိုက်နော်ဟုတ်လားမခံနိုင်တော့လည်းဖြုတ်ပါရပါတယ်နော်ဟုတ်ကဲ့နော်ဟုတ်ကဲ့ပြောင်းလေးပါရပါပြီတရားရှောင်မယောဂီများရှိပါသေးလားရှင်တရားရှောင်မယောဂီများရှိပါသေးလားရှင်တရားရှောင်မယောဂီများရှိပါသေးလားရှင်ဒီရက်တိုင်းစပြီးတော့ကျွန်တော်တို့ဒီတတိပဒံတရားစုပေါင်းထိုင်ကိုနေဝင်တရားဆောင်ရပါရှင်။ဆောင်ပါ။โอเคပြောပါ။မိုက်ခရိုဖုန်းလေးဖွင့်လိုက်ပါကိုနေဝင်တို့ရပါပြီဆရာ။ရပါပြီ။ဆရာကြားပြီတမ်း။ရပါပြီ။ကျွန်တော်ကခုနမေးဖို့အတွက်တခုကြံခဲ့လို့ပါဆရာကျွန်တော်တရားထိုင်လို့ရှိလို့ရှိကျွန်တော်ကဝင်လေထွက်လေကိုစရှိရှိခြင်းမှာအစကျွန်တော်အာယုံမရပါဘူးခင်ဗျာအာယုံမရပဲနဲ့ကျွန်တော်ကအကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးအဲ့ဒီအမှန်နဲ့အမှားဆိုတဲ့ဟာကိုပဲအများတဲ့အာယုံရောက်ပြီးတော့ရှုံမိနေပါတယ်ဆရာအဲ့ဒါကျွန်တော်မှားနေလားဒါမှမဟုတ်မှန်နေလားကျွန်တော်ဆုံးဖြတ်ချက်မချတော့ဘူးခင်ဗျာဟုတ်ကဲ့ပါကျွန်တော်ခေါင်းထဲမှာဝင်လာတဲ့အခါတွေကဘယ်ဟာမှန်နေတယ်ဘယ်ဟာမှားနေတယ်ဆိုတော့အတွေးတွေဝင်လာတယ်ဝင်တဲ့အခါကျလို့ကျွန်တော်မှန်တဲ့ဟာကိုပဲကျွန်တော်ယူပါတဲ့ဟာကိုကျွန်တော်ဖယ်ဖယ်ထုတ်ပြတယ်အဲ့နေရာမှာပဲကျွန်တော်ရောက်နေတယ်အဲ့နေရာမှာပဲကျွန်တော်ရှုပ်ပြတယ်ဝင်လေထွက်လေကိုကျွန်တော်ရှုလိုက်ပြီဆိုလို့ကျွန်တော်ရှုလို့ချင်းကြံတဲ့ဟာတွေမရောက်လာတော့ဘူးအမှန်နဲ့အမှားတွေအကြောင်းနဲ့အကျိုးတွေအကောင်းနဲ့ဆိုတွေမသိတော့ဘူးဆိုတော့စိတ်ဝင်လာပြီးတော့မရှုပ်ပြတော့ဘူးဝင်လေထွက်လေဝင်လေထွက်လေကိုအရင်ပြင်းထန်လာတဲ့ခန္ဓာကိုယ်ကြီးနာကျင်လာတဲ့ခါကျမှကျွန်တော်ဝင်လေထွက်လေပေါ့ကျွန်တော်အာယုံစိုက်မိတယ်ကျွန်တော်ကအခုအဲ့လိုမျိုးကျွန်တော်လုံနေတဲ့ဟာတွေကတရားနာပြီးတော့ပဲကျွန်တော်စုပ်ပဲချက်ချနေတာလားမှန်နေတာလားမှားနေတာလားဆိုတော့ကျွန်တော်တန်းညုံမိပေါ့ဟုတ်ကဲ့ပါခုနကအကြောင်းကြီးအကျိုးကြီးကောင်းနေဆိုးနေဆိုတာကဆရာနာကြားမှုတဲ့တရားတွေပေါ်မူတည်ပြီးတော့ဆရာသုံးသပ်နေတာဖြစ်ပါလေဒီဟာကခန္ဓာကိုကြည့်ပြီးတော့သုံးသပ်တာမဟုတ်ပါဘူးကြားမှုတဲ့တရားတွေပြန်ပြီးတော့recall လောက်တာစဉ်းစားတာသုံးသပ်တာတွေးတာဖြစ်ပါတယ်ကျွန်တော်တို့ဝိပဿနာအားထုတ်တယ်ဆိုတာမိမိခန္ဓာကိုအောင်ပြုပြီးမှဖြစ်ပေါ်လာတဲ့သဘာဝတရားတွေကိုကြည့်ပြီးတော့မှသုံးသပ်တာဖြစ်ပါတယ်သုံးသပ်စရာတစ်ခုခုမှမရှိဘဲနဲ့သုံးသပ်နေရင်တော့ဆရာစာတွေအတွေ့တွေနာကြားမှုတဲ့တရားတွေကိုပြန်တွေးနေတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဝိပဿနာအားထုတ်တဲ့ပုံစံကိုကြံပေးနေပါလားဒီဝင်လေထွက်လေမတွေ့ရင်လေကိုခန္ဓာကြီးပေါ်မှာတစ်ခုခုတော့တွေ့မှာပါတစ်ခုခုအာရုံပြုပြီးပါเนาะဝ
ဒီနေ့ထွက်လို့ရှိမှတရားမဟုတ်ပါဘူးဘယ်ဟာလဲရှိရှိတရားဖြစ်ပါတယ်သို့တော့မိမိကိုယ်ပေါ်မှာတော့ဉာဏ်ရှိရပါမယ်အခြားစာရီတရားတွေပေါ်အာယုန်ပြုနေလို့ရှင်ခန္ဓာကိုရှုတာမဟုတ်သေးတဲ့ကြောင့်ဝိပဿနာမဖြစ်သေးပါဘူးတစ်ချိန်ကျရင်တော့ဆရာအဲ့ဒါကိုပြန်ပြီးတော့အကြောင်းအကျိုးတွေပြောပြပါလိမ့်မယ်ဥဒ္ဒတုံးတက်လို့မရသေးပါဘူးဒါဖြစ်လို့အရှုတံပစ္စည်းမတွေ့သေးဘူးပါ ရှင်ရပစ္စည်းရှင်ကအာယုံတွေ့တဲ့အခါကျမှဒါတွေကနောက်ပိုင်းမှာသုံးတာပါတယ်เนาะဆရာဆရာအရှုကံတစ်ခုခုတော့တွေ့ရတယ်ပဋိဌာပေးပါလို့ပြတ်တွန်းလိုပါတယ်เนาะဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါခင်ဗျဒီထုတယ်မှာဆရာဟုတ်ယောဂီတော်လာခြင်းတော့ခြင်းမှာဖုန်းနည်းထဲပေါင်းမေဖုန်းနည်းထဲပေါင်း ยาวีๆนะพลันพลันพลันโอ้จม่าชอบชนะเลยเสียจม่าสะไทไทนี้โหมหาปลิงไทจิโอเคมหาปลิงโหละใจไทไหนนะครับผมจม่าสัจจีนเนี่ยไทจิโอเคเนี่ยครับมาปัตมาเราพัดเสียเยมาคันในเอานาเลยเนาะเสียคันในกูเนี่ยคันเอานาเลยแล้วเสีย จม้าอูเอกันนี่เจอกันเนี่ยโอเคโอเคเสียไอ้เอกันนี่เจอกันจ้าเลยสิจม้าปฐมนาเนี่ยขาจ้าเราวิริยะโหเจนไล่เจ๊ะขณะนี้อ่ะป่ะเนาะขณะเนี่ยนัจจิมุอึดด้วยแล้วก็อ๋อเวทนาเว้ยบ่ขณะนี้น่ะ นาจินเนี่ยเนี่ยนี่จม่าตะชั้นเนี่ยเปลี่ยนกูตัวเสียค้ามาต่องติ้นลาดาบ่เนาะเสียค้ามาต่องติ้นลาดาสออดาสุนี้ดาว่าตะจีเลบาดาถอกกันนี่ดาต้นๆนี่ดาเป้สุดတော့จม่าไอ้หลุดอชุบาเด้เสียไอ้หลุชุยชุยเนี่ยจม่าตะคาดีนาราจินนาดิโกสึกก็ไม่อยากอูตะคาดีอะเตตู้ดาต้นนาบ่เนาะเสียวินลีถั่วลีกูจม่าไอ้เบกกูเปลี่ยนชุเด้ วินลีถั่วลีเด้กูจม่าเปลี่ยนไปอายุต้วยเนี่ยไอ้หลุต้วยเนี่ยเนี่ยเบ้ป่าวินจ้าว่าจ้องมีดิก็แล้วสิเนาะเนเน่ตรุ้ยเนี่ยพ้งตันลีดิอตันลีดินาได้วินละเด้เสียดาวเนี่ยตั้วพี่รออายุงก็วินตั้วได้อายุวินเนี่ยคําอ๋อดาอตันเบ้อตันก็แลจ้าปี้เปี่ยวตั้วดาจ้าปี้เปี่ยวตั้วดาเบ้สุดแล้วจม่าไอ้หลุเบ้สิจินไล่เด้เสียนอกจากจม่าเนี่ยดิขันนากูเบ้เปลี่ยนพี่รอจม่าอายุใส่เด้ เวนาลีတွေကိုပြန်ရှုတ်ကြည့်တယ်ဒီခန္ဓာကြီးတစ်ခုနဲ့တစ်ခုချက်တော့ဒီထပ်ထားတဲ့ခါကျတော့သူကနာကျင်မှုတွေရတယ်ဆရာဒီနာကျင်မှုရတာဟာလေဟိုကျမထင်တာတော့တနေရာတည်းမှာလို့ရှင်နေပေမဲ့ဒါပေမဲ့အဲ့နေရာမှာမဟုတ်ဘဲနဲ့ပေါ့ဆရာဟိုနေရာတွေကပြန့်နှံ့ပြီးနာနေတာလေးတွေကိုကျမပတ်တွေ့အဲ့လိုလေးတွေ့တာဟာဆရာဟိုကျမမှတ်တာမှန်ပါလားဆရာ ကောင်းပါတယ်เนาะဒါပဲဖြစ်ဖြစ်မဟာတလင်းပဲထိုင်တိုင်းဘယ်လိုပဲထိုင်တိုင်းကျွန်တော်တို့ပထမဦးဆုံးသဘောတရားကိုဖြေခဲ့ကြလို့ပဲဝိပဿနာရှိတော့မယ်ဆိုရင်ဝိပဿနာအာယံတစ်ခုတော့လိုပါတယ်เนาะအဲ့တော့ကိုရှိနေတာဝိပဿနာအာယံဖြစ်ဖို့နံပါတ်1ပါเนาะဝိပဿနာအာယံဆိုဒီမှာ ဘူဘောမှာရှိတော့ဘူသဘောတင်သဘောတူတူလေးတွေပေါ်ထွက်လာတယ်เนาะဘယ်နေရာကိုပဲကြည့်ခါကိုပဲကြည့်ချီတောက်ကိုပဲကြည့်ပေါ်တဲ့နေရာထင်ရှားတဲ့နေရာကိုကြည့်တဲ့အခါမှာစကြည့်တာကတော့ခုနကပူတာဒိုးတာတွေမတွေ့သေးပါဘူးကြည့်ရင်ကြည့်နေမှာတတိထာရမှာဒိုးလာပါတယ်အဲ့တော့ဆရာမနေနဲ့ခါတို့ ไอ้ฉิดောက်ตัวกูยောက်แต่คําจนเราเจอแต่ตะบอเลนี่ตุยออกจริงป่ะไอ้หลูชุนี่ได้เฉยมากูน่ะอตวยนี่ไม่ชุป่ะไม่ปาบาดีเนี่ยอะล่ะถ้าอตันเนี่ยผิดปี้เป็ดตาเว้ยเฉดောက်เด้ตาเว้ยญาเว้ยบ่ามาสะกะลงไม่ต้องมาเนี่ยเนาะสะกะลงต้องนี่จริงอะเพียงเราตริฐาได้ตริสิทธิ์อ่ะเนบาตัวได้ตริย่อตัวได้ป่ะเพราะฉะนั้นไอ้สิ้นจริงนี่ล่ะตุยเนี่ยเราสิทธิ์ก็ลุ่มเนี่ยเจ้า စိတ်ကအလုပ်တွေပို့လို့မရတယ်ခုနကဟိုဘက်ကိုအာယုံပြီးလဲအာတာမဟုတ်ဘူးလို့ပြောလိုက်ဒီဘက်ကိုအာယုံပြီးလဲဒါမဟုတ်ဒါဖြစ်တာဖြစ်တာအဲ့လိုဒီစိတ်ကအလုပ်တွေတိတ်များနေရင်ခုနကကျွန်တော်တို့တွေ့နေတဲ့ဝိပဿနာအာယုံတတိကရော့သွားပါတယ်ဒါ
တတိယောတာနဲ့များစိတ်ကပြောင်းလဲပါတယ်ပြောင်းလဲလိုက်စဉ်းကျင်လိုက်ချက်တွေးလိုက်ဆိုလို့ရှိလို့ရှိရင်အာယုံပြတ်သွားတတ်ပါတယ်နော်အဲ့တော့ဘယ်ဟာကိုပဲတွေးတွေးနံပါတ်1ကအဲ့ဒီတွေးတဲ့နေရာမှာစိတ်ကိုညင်အောင်ကြိုးစားပါအဲ့ချိန်မှာဘာမှမတွေးပါနဲ့နာမည်လည်းမတတ်ပါနဲ့ဘာဖြစ်လို့လဲဆိုရင်သူပြတာကိုကျွန်တော်တို့ကကြည့်ဖို့ထိုင်နေတာပါသူ့ကိုကျွန်တော်တို့ဝေဖန်မှုထိုင်နေတာမဟုတ်ပါဘူး။နော်သူ့ကိုကြောက်ချင်လို့ထိုင်နေတာလည်းမဟုတ်ဘူး။သူ့ကိုနေကရုပ်ပဲဟာလားဖြစ်ပြပဲငါမဟုတ်ဘူးဓာတ်ရီထိုင်တွေးနေကိုလည်းမဟုတ်ပါဘူး။သူပြတာဘာလဲဆိုတော့တတိယဆုံးကသိအောင်ကြိုးစားနေတာပါ။ပြတာကိုသိရင်သိမှပဲဒီအသိကနေတစင်တစင်ကြည်လင်လာပြီးဉာဏ်ဖြစ်ပါတယ်။ခုနထိုင်တွေးနေလို့ရှိရင်အဲ့အတွေးပဲမှာပဲစကလုံးကြီးကြားထဲမှာပဲလဲနေပြီးတော့တကယ်တွေ့တာမဟုတ်ဖြစ်နေတတ်ပါတယ်တွေ့လိုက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 ်ဆိုရင်တွေ့တဲ့အာနေသွားတတ်ပါတယ်အဲ့တော့တတ်နိုင်စမတွေးပါနဲ့မစင်ကျင်ပါနဲ့စင်ကျင်ရမယ့်အပိုင်းရောက်တဲ့အခါကျတော့စင်ကျင်မှုကျွန်တော်ဖျက်ပြပေးပါမယ်အခုအချိန်မှာပထမဆုံးလိုရမှာမိမိကိုယ်ပေါ်မှာတွေ့တဲ့အရာကိုတတိထားပါအဲ့ဒီအရာကိုတည်ငြိမ်အောင်နည်းနည်းဝိရိယလေးတင်ပေးပါတတိလဲရှိလာပြီနည်းနည်းလဲတည်ငြိမ်လာပြီဆိုရင်သူဘာတွေပြနေတယ်လဲကွာစောင့်ကြည့်ပါဒီအလုပ်ရိုးရိုးလေးနှစ်ခုသုံးခုပဲလုပ်တာကြာနာတွေမလုပ်ပါနဲ့အိုးလုံးဝမဲ့အချိန်ရှိပါတယ်အခုစောပါသေးတယ်နော်သူ့အကြောင်းမသိသေးဘဲနဲ့ကျွန်တော်တို့သူ့ကိုလျှောက်ပေးပါနဲ့ကျွန်တော်တို့ကြာဘူးတာတွေပဲပြန်ပြောနေတာပဲဖြစ်ပါတယ်နော်အဲ့တော့ဆရာမလို့တော့မှန်ပါတယ်ဆရာမကတတိလေးဆက်သွားအောင်နည်းနည်းကြိုးစားပေးပါနော်ဒီဘာတွေပြနေလဲကိုများများသိအောင်ကြိုးစားပေးပါနော်ဟုတ်ပြီနော်ဒုခမရေးမိုက်ခရိုဖုန်းလေးဖွင့်လိုက်ပါနော်ဟုတ်ပါပါဖုန်းဖွင့်လိုက်ပါရလားဆရာကြားရပါလားဆရာကြားတယ်ကြားပါเนี่ยจม่าขึ้นมาอยู่ว่าเสียมณีอ่ะตรงอ่ะนี่จม่าโหอึดชูจัดได้รู้ผิดแต่หาแล้วทีนี้တော့ตัดตาว่าเลยเสียโอเคป่ะเออตัดตาว่าပြီးတော့ชูได้แต่คาจ้ะတော့ป่ะเนาะข้องอ่ะเนเน่จีนละเลยเสียจีนไล่ปลอกไล่ป่ะเสียไอ้หลุนี่ไอ้จีนน่ะละลิลิโหย่อไล่ตีนไล่ย่อไล่ก็มิสโลพ่นดุโลเป็ดดุโลพ่นไล่เป็ดไล่ลุดุโลผิดแต่เสียไอ้หลุผิดพี่เนเน่จ้ะတော့ခြေတော့ကနာကျင်လာတယ်ဆရာခြေတော့ကကျင်လာပြီးတော့ကျမဒီမခံနိုင်တော့လို့အဲ့ဒါနဲ့ပြောင်းလိုက်တယ်ဆရာအဲ့ဒီမှာပြောင်းလိုက်ပြီးတော့နောက်တော့ဟိုဆရာခေါင်းကတစ်ခါပြန်ကျင်လာတယ်ဆရာအဲ့ဒီနေ့တော့အဲ့ခေါင်းကျင်လာနေတယ်အဲ့လိုမျိုးကျမအဲ့လိုမျိုးတိုးလိုက်ရော့လိုက်ကိုပဲမှတ်တယ်ဆရာအဲ့ဒါလေးမှားလားမှန်လားလို့ပါဆရာမှားပါဘူးမှားပါဘူးရလားဆရာမမပါဘူးကြားပါတယ်ဆရာဟုတ်ကဲ့ကြားပါတယ်ဆရာကျောင်းကကျင်လာတယ်ကွာ तू ကရှုဖို့အမောင်ပြတော့ပါမသတိထားပြီးရှုအောင်ပါပဲနော်ဟုတ်လားကျင်လာရင်လည်းကျင်လာတာလေးကိုရှုပါနော်နာလာရင်လည်းနာလာတာလေးကိုရှုပါနော်ဟုတ်လားခန္ဓာကိုယ်ခန္ဓာကိုယ်အမျိုးစုံပြနေတာပဲလေသူကကျင်တယ်ပြနေတာပဲနော်ကိုယ်ကဝင်လေထွက်လေရှုပြီဟုတ်ကဲ့ပါဆရာကျောင်းကကျင်လာကျင်တယ်ပြမှာပဲဒီဘက်ကနာတာပြကျင်လဲပြမှာပဲပြတဲ့ဟာကိုရှိပါခုနကမခံဘူးဟုတ်ကဲ့ပါဆရာခံနိုင်တဲ့ကံမှာပြင်တဲ့ကံမှာလည်းအတိလေးနဲ့ပြင်ပါနော်ဟုတ်ကဲ့ပါဆရာမပြင်ဘူးဟုတ်ကဲ့ပါဆရာမပြင်ခင်လေးမှာလည်းသူကဘာသဘောကိုကြည့်တယ်လို့ကြည့်ပါပါမပြင်ခင်လေးမှာလည်းသူဘာသဘောကိုကြည့်ပေးပါနော်ဟုတ်ကဲ့နော်တတိကောင်းပါတယ်တမာရီလည်းကောင်းပါတယ်ပေါ်ရာလေးတွေကိုတတိထားတတ်အောင်ကြိုးစားပေးပါနော်တရားရှောင်မယ့်ရုပ်များရှိပါသေးလားရှင်ဒီနေ့ပြောပြတာလေးတွေရေဒီနေ့ပြောပြတာလေးတွေကိုလည်းပြန်ပြီးတော့အချင်းချုပ်ပြီးပြောပြပါဦးမယ်ပထမဆုံးတရားအထုတ်မယ်ဝိပဿနာရှုမယ်ဆိုတဲ့ဒီကဝိပဿနာအရှိကဝိပဿနာအာယုံကိုဒီမှာဝိပဿနာရှိလို့ရပါတယ်ဝိပဿနာအာယုံဆိုဒီမှာချက်ချင်းတွေ့ခြင်းမှာတွေ့ပါတယ်လေးခြင်းများတဲ့ဒီပါရမီရှိရလို့ကတော့ချက်ချင်းတွေ့ပါတယ်
Tamanuriya Vipatana Ayamu, Chachin, Matuivabu. Matuida Kajaro, Kandaruga, Kuma Savishubare, Pavilo Kuma Savishubasuro, Kuma Mashidaya, Tenshaluva. Edo Tenshare, Mili Twali, Nadiwa, Pai, Tira, Tura, Satipin. Mimi Kuma, Tipo Nido, Tenshanido, Yanyavu.ตริษาถาบาตริทายทายเนี่ยมาไอ้ดิเนี่ยมาปัญญาเอาตริษาถาบาปัญญาเราตริทาผู้ว่าวริยะเนี่ยต้นเต็มเตียบาถ้าต้นเต็มไม่ใช่นะด้วยตัวตัดไปแล้วนิรุชเนี่ยชื่อกันตกตาไปบาเลยเอามามาลีมามาลีตริทาไปเจอดิไอ้ดิเนี่ยมาสิกะอนิญญาละเมตีญญละเมจีลินละเมเอริคามาเอริเนียมาရှိတော့ปูโซโบตูโซโบตินโซโบတွေကိုตริทาပါเอริปูโซโบตูโซโบตินโซโบလေးပြတိวิปัตตนาอายุဖြစ်ပါတယ်ကျွန်တော်တို့ပထမအဆင့်ကวิปัตตนาอายุကိုတွေ့အောင်အရင်ဆုံးကြိုးစားပါတယ်เนาะအဲ့လိုကြိုးစားတဲ့အချိန်မှာတွေးခြင်းတောခြင်းစဉ်းစားခြင်းဘာမှမလုပ်ပါနဲ့တတိတိုင်းတတိတိုင်းတွေးလောက်အောင်ကြိုးစားတဲ့နည်းဖြစ်ပါတယ်ဒါကိုတတိပဋ္ဌာန်လို့ခေါ်ပါတယ်ကာယမှာရှိတဲ့ကြောင့်ကာယနိပတနာတတိပဋ္ဌာန်လို့ခေါ်ပါတယ်အဲ့တော့ဝိပဿနာအာယုံတွေးဖို့ကအရေးကြီးဆုံးဖြစ်တဲ့အကြောင်းကိုယောဂီတို့ကိုပြောပြခြင်းပါတယ်ဝိပဿနာအာယုံမတွေးဘဲနဲ့တခြားဟာတွေလုပ်နေတယ်วิปัสสนาမဟုတ်သေးပါဘူးအဲ့ဝိပัสสนาအရင်တွေ့ဖို့လေခက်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 ကြီးမလိုပါဘူးမိမိကိုယ်ကိုကိုယ်ပေါ်မှာပေါ်နေတာကိုတတိလေးထားမယ်ဆက်ပြီးတော့တတိထားမယ်ဝရိယလေးထားမယ်မတွေးနဲ့တွေးနေစိတ်တရားအလုရှုပ်တယ်မစဉ်းစားနဲ့စဉ်းစားနေရင်တတိလွတ်တယ်အဲ့တော့တတိမလွတ်အောင်ဘာမှမလုပ်ပဲတီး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 နေတာလေးပဲလုပ်နေပါတီးရင်တီးရင်နဲ့စိတ်ကတည်ငြိမ်လာမယ်တမာရီရလာမယ်တမာရီရလာမှခုနကပြောတဲ့ဝိပဿနာအာယုန်တွေကိုတွေ့ပါတယ်တမာရီမရှိဘဲနဲ့ဝိပဿနာအာယုန်တွေကိုမတွေ့နိုင်ပါဒီချက်လေးတွေကိုနောက်ရကြလို့ရှင်ဆက်လက်ပြီးတော့လေ့ကျင့်ကြည့်ပါအခုမေးလို့တဲ့ဆန္ဒရှိလို့ရှင်လည်းမေးနိုင်ပါသေးတယ်วิปัตตนาอาทุฏเตตุริฉีกันฉะกาวิปัตตนาอายุงตุอองตริฐาวริยฐาตมาริဖြစ်အောင်လုပ်ခြင်းတာဖြစ်ပါတယ်အခြားနိလန်းနဲ့วิปัตตนาอายุงตุอองလုံးလုံးမရပါโอเคပါ dot any line လက်ထောင်တာပြပါတယ် microphone လေးဖွင့်ပြီးတော့မေးပါ dot any line microphone ဖွင့်လိုက်ပါ dot any line ဖုန်းဖွင့်လိုက်ပါဆက်ရပြီဟုတ်ကဲ့ပါဆရာကြီးဆရာကြီးကိုတမီ any line ဟုတ်စလေခိုင်းရင်းနဲ့ပေါ့နော်ဝေဒနာတွေပေါ်လာဝင်လေးထက်လို့အဆကိုမှတ်တာလေမှတ်ပြီးရင်းနဲ့မှာဝေဒနာတွေပေါ်လာတယ်ပေါ့နော်ဝေဒနာတွေပေါ်လာတော့လေဝေဒနာတွေကိုလည်းမှတ်တာလေဝေဒနာမှတ်တဲ့အခါမှာဆရာကြီးဟိုတင်းနာတွေဘာတွေအဲ့လိုတိတ်ပြီးတော့လေခံစားမှုကိုတော့တိတယ်ပေါ့ဒီခံစားမှုတွေလိုက်တယ်တချို့ဆရာကြီးပြောလို့ဟိုပူမှုတင်းမှုအေးမှုဆိုတာရောအဲ့ဒါတွေကိုလိုက်ပြီးတော့ပြင်းပြမတင်တတ်ဘူးဖြစ်တဲ့အခါကျရင်တိယုံလေးပဲတိလိုက်ရင်အဲ့ဒါကြီးမှန်သလားဆရာအဲ့ဒါလေးသိချင်လို့ပါမှန်ပါတယ်တည်ုံပဲတည်ရမှာပါเนาะတည်ုံပဲတည်ပါဘူရာတင်းတာတိုးတာတွေတည်ုံပဲတည်ပါဘာတာလည်းမဆိုင်နဲ့မှန်မှန်လေးပဲတည်ပြီးနေပါတည်ပြီးတည်ပြီးရင်းနဲ့တည်နေတဲ့သဘောလေးကိုတည်တာပါလိမ့်မယ်ဒါနောက်တစ်ဆင့်ထပ်တိုးတော့ဗောနော်ဟုတ်လားပထမဝင်လေထွက်လေရှုနေတုန်းမှာလေဝင်လေထွက်လေမှာပူသဘောတိုးသဘောလေးကိုတတိထားပြီးပါ
ဝေဒနာရှိတဲ့အခါမှာလည်းဝေဒနာမှာရှိတဲ့ပူသဘောတူသဘောလေးသတိထားပြီပါเนาะသတိထားရင်ထားရင်လည်းအဲ့ဒီအချိန်မှာအားဆိုင်ပြီးတော့သတိထားတာမဟုတ်ဘဲနဲ့တိကာများတိကာများဖြစ်အောင်သတိထားပြီပါเนาะတိကာများဖြစ်လာတဲ့အခါမှာတိနေတဲ့စိတ်ကထင်ရှားလာပါလိမ့်မယ်စောစောပူသဘောတူသဘောကရုပ်ပါတိနေတဲ့သဘောလေးကနာမ်ပါเนาะကျမအဲ့နခုပြပြီးဆိုရုံနဲ့နာနဲ့ क्वे ပါသည်ကျမရှိတာမှားပါတယ်เนาะဟုတ်လားဟုတ်ကဲ့ဝင်လေထွက်လေမှာဟုတ်ကဲ့ဝင်လေထွက်လေမှာပဲဖြစ်ဖြစ်ဝေဒနာမှာပဲဖြစ်ဖြစ်ခုနကဒူတဘောဒူတဘောကိုပဋိဌာန်းမိပြီဆိုရင်ကျွန်တော်ခုနကပြောခဲ့တဲ့ဝိပဿနာအာယုံဖြစ်နေပါပြီเนาะဝိပဿနာအာယုံကိုတည်ပြီးလို့ရှိရင်အဲ့အာယုံကိုတည်နေတဲ့စိတ်ကိုတည်ဖို့ပူပါသေးတယ်เนาะတိနေတဲ့စိတ်ကိုလည်းမရှာပါဘူးညမတဲတဲ့မရှာပါဘူးเนาะတိကာများတိကာများတိနေသူ့ဘာသူထင်ရှားလာပါပဲเนาะဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အဲ့ဒါပညာမတင်တဲ့လို့ဒါကိုပူတယ်ဒါကိုတင်းတယ်လို့ဟိုမှတ်ရမလားဟိုမှတ်ပါအဲ့ဒါကြားတယ်မှတ်လို့ပေါ့နော်ဒီဝေဒနာမမအာပညာမတင်တဲ့ဘူးဖြစ်နေလို့အဲ့ဒါကြောင့်ဆရာကြီးပညာမတင်ပါနဲ့ပညာမတင်ပါနဲ့ပညာတင်ပညာထုတ်ဖြစ်ပါတယ်ပညာတည်းပညာဖြောဖြောခဲ့ပါတယ်နော်ဟုတ်လားဟုတ်ကဲ့ပါဆရာပြည့်ုံမဲ့တိလို့မရသေးတဲ့သူကိုပညာတင်ပေးတာပါကျွန်တော်ကနားတယ်နားတယ်ချင်းနဲ့နဲ့နော်ဘူရဲတွန်းနေပါဟုတ်ကဲ့ပါနော်စိတ်တည်းအဆူခိုင်းတာပါနော်မဆူဘဲနဲ့တိနိုင်အကောင်းဆုံးပါပဲနော်ပညာမတင်ပါနဲ့ဟုတ်ပါဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးတင်ပါတယ်ရုပ်တဘောနံတဘောတိအောင်လုပ်ပါနော်ဟုတ်ယောဂီမဆူမှာတရားလျှောက်လို့ရပါပြီရှင်ဟုတ်ကဲ့ဆရာအချင်းရှိပါသေးလားဆရာခဏရပါတယ်ရတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာခုနမေးလိုက်တဲ့မိကုန်းနဲ့အာနည်းနည်းစင်ပါတယ်ဗျာဆရာအာကျွန်မအခုဝေဒနာတွေတက်တဲ့အခါမှာဝေဒနာတွေကပူလဲတင်းတယ်အေးတယ်ကျော့သွားတာတိုးကြလဲသိတယ်ပဲဆရာဟုတ်ဒါပေမဲ့တစ်ခါလေကြာရင်အချိန်တွေကတက်လာတယ်ဆရာအာ तू ကခဏလေးနဲ့တက်သွားတော့ကျမဒီဥမာဂုတ်ကိုကြိုက်နေပြီဆိုရင်ဂုတ်မှာမျက်လုံးကြီးကအာရုံရောက်နေလိုမျိုးဖြစ်လာရဲ့ဆရာအရန်မခနိုင်တော့ရဲ့ဆိုတာလေကိုယ်စိတ်ကတိတယ်ဆရာအဲ့ဒီပြင်းညက်ကြီးဆိုတဲ့ဂုတ်ကိုမရောက်စေချင်ဘူးဆရာအဲ့တော့မရောက်ဘူးလေအဲ့လိုများဒီဆရာပြောပါမရောက်ချင်လို့မရဘူးလေစိတ်ကသွားတာပဲကိုယ်ကစိတ်ကိုမသွားနဲ့လို့ပြောလို့မရဘူးလေစိတ်ဆိုတာအာရုံရှိတဲ့ရှင်သွားမှာပဲနော်စိတ်ကအာရုံရှိတဲ့စိတ်ကိုတွားမှာပဲတွားတဲ့စိတ်ကိုသိနိုင်ရင်လည်းသိပါမသိနိုင်လို့အာရုံကိုသိနိုင်ရင်လည်းသိပါခုနအာရုံသိတဲ့အခါမှာခုနကိုဆရာမကိုပြောခဲ့သလိုပဲနော်ဒီအကြီးပေါ်လာတာတူးလာတာပျောက်သွားတာအဲ့ဒါကြီးကကျွန်တော်အာရုံမဟုတ်ဘူးကျွန်တော်တို့ကသူ့တဘောကပါလေပူလာတူးလာတင်းလာဒါအောင်ရင်မိအောင်လို့ပါနော်ခုနဟိုပုံရိပ်ကြီးတွေဖြစ်သွားမှာဆိုလို့ပါအင်းညာပြီးတော့အတုံးခဲကြီးဖြစ်တယ်နောက်အချောင်းကြီးညောင်းကြီးဖြစ်တယ်နောက်ပြီးတော့ဓာကြီးကဘယ်ရောက်သွားမှမသိဘူးသမီးကဒါကပုံရိပ်တွေဖြစ်နေတယ်လေပုံရိပ်ဒီဝိပဿနာအာရုံမဟုတ်ပါเนาะခုနကဂုတ်ဆိုရတယ်ဝိပဿနာအာရုံမဟုတ်ဘူးဝိပဿနာအာရုံဆိုဒီမှာခုနပူရာတင်းတာတိုးတာစတော့เนาะမဟာဗုဒ္ဓရဲ့ကဘာဝတွေကဝိပဿနာအာရုံဖြစ်ပါတယ်เนาะစိတ်ကလည်းစိတ်ကအဲ့ဒီနေရာကိုတွားလိုက်တာဒါစိတ်ကသူ့အလုပ်သူ့လုပ်တာလေကိုယ်ကတော်တော်လို့မရဘူးနော်ဟုတ်လားစိတ်ဒီနေရာပြောတဲ့နေရာမှာပါတယ်စိတ်သွားတဲ့နေရာမှာအာရုံဆက်ယူပါတတိဆက်ထားပါသူ့မှာဘယ်နေရာမှာပဲဖြစ်ဖြစ်တကူလုံးမှာကိုယ်မှာမဟုတ်ခြေတော့ကောင်းကဘိုင်အပေါင်းလုံးမှာဘုဒ္ဓနာအာရုံရှိပါတယ်မိမိရောက်တဲ့နေရာမှာမိမိစိတ်ရောက်တဲ့နေရာမှာဝိပဿနာအာရုံရှိတယ်လို့ဆွဆွမှတ်ထားပါနော်အဲဝိပဿနာအာရုံတွေ့ဖို့ရည်ကြီးတယ်နံပါတ်၁ချက်ကနော်အပြောက်သွားတာမပြောက်သွားတာကြမ်းမခံနိုင်ပါဗျာအရေးမကြီးဘူးနော်အားကြောင့်ကျွန်တော်တို့ကစိတ်ရှည်ရှည်တိကံတော့စိတ်ကရောက်တဲ့နေရာလေးမှာပဋိစ္စသံပဋိစ္စသံပဋိစ္စသံနော်အဲတတိတိုင်းတွေ့တာအများကြီးနှစ်ခုရှိတယ်တစ်ခုကပုံရိပ်တွေအတုံးတွေချောင်းတွေမြောင်းတွေဟိုဆရာမတို့လင်းနေလင်းနေတွေစသဖြင့်အဲ့ဒါတချို့ဆိုအများကြီးပဲပေါ်တာလည်းရှိတယ်အဲ့ဒါဒီဒီဝိပဿနာအာရုံမဟုတ်ပါခန္ဓာမှာရှိတော့ပူသဘောတင်းသဘောများပြီးတာဝိပဿနာအာရုံဖြစ်ပါတယ်ကျွန်တော်တို့တတိထားပြီးတော့
ဒီကတနာအာယုံစီကိုမရောက်ရအောင်တတိထားနေတာပါခုနပုံရိပ်တွေတတိထားနေမှာဟုတ်တာဘူးဆရာမမဆူမှာဟုတ်ပထမအမိတွေကပြောရတဲ့တတိထားနေတယ်ဆရာမပုံရိပ်နဲ့ခုနဝိပဿနာအာယုံနဲ့ယောနေပါတယ်ယောနေပါတယ်စိတ်မပူပါနဲ့ဒီတိုင်းယောပါတယ်ကျွန်တော်လည်းယောပါတယ်နော်အဲ့ရှင်မှာဘုရားတတိရင်းနဲ့ပဲနေပါမယ်တတိရင်းနဲ့ပဲဒါဝိပဿနာအာယုံမဟုတ်ဘူး အဲ့တော့ဒါဒိသထားမယ်အဲ့လိုလေးပဲသွားနေရတာဖြည်းဖြည်းဖြည်းတည်နေတယ်ဘုရားကဘောလာပါတယ်နော်လူတိုင်းဖြစ်ပါတယ်စိတ်တမဖြစ်ပါနဲ့နော်ဟုတ်လားကျွန်တော်တို့ကဝိပဿနာအာယုံဆိုတော့ကံတာဆိုတော့အဲဘုဒ္ဓဘောတင်ဘောတွေကိုတွေ့မှဆက်သွားလို့ရမှာနော်ဟုတ်လားခုနအတုံးနေချောင်းနေညောင်းနေဆက်သွားလို့မရအောင်ဆရာမကြီးနော်ဟုတ်ပြီနော်ကိစ္စမရှိရောနေတယ်လူတိုင်းရောမယ်ကျွန်တော်လည်းရောတယ် ယောဂီမတ်ရွှေစင်တရားရှောက်လို့ရပါပြီရှင်။ဟုတ်ဆရာမင်းမတ်ရွှေစင်ဖုန်းလေးဖွင့်လိုက်ပါဦး။ရပါပြီဆရာ။မင်္ဂလာပါဆရာ။ မနေ့ကဟိုပါဘောနော်ဆရာကိုယ်ရည်ကြီးပေါ်တယ်ဒီလေကြောင်အဲ့ဒီခုံရည်ကြီးလိုက်တော့ဘလို့ပြောလဲဆိုစက်ပါဘယ်လိုမှမဖြစ်ဘူးဆရာနဲ့ဒီဖုန်းလေးပြည့်ပြီလားမတ်ရွှေစင်ဖုန်းဖွင့်တာပါဂျန်နဲ့ဒီဖုန်းပြည့်ပြီပါမတ်ရွှေစင်ကောက်လို့ရပါပြီဟုတ်ရပါပြီဆရာဟုတ် ရတာဟိုမြုပ်အော်လို့ကျွန်တော်ပြန်လုပ်ပေးရမယ်မြုပ်မတ်ရွှေစင်ဖုန်းဖွင့်ပါကျေးဇူးပါဟုတ်ကျေးဇူးပါဟုတ်ဆရာဟိုမနေ့ကအဲ့ဒီဟိုပုံရိပ်တွေနောက်လိုက်မိရတဲ့အတွက်ကြောင့်ဆရာကဒီပုံရိပ်တွေနောက်မလိုက်ဘဲနဲ့ဒီခန္ဓာကိုယ်မှာပေါ်လာပဲရှုပ်ပေါ့နော်အဲ့တော့ဒီနေ့ကျတော့ဘယ်လိုဖြစ်လဲဆိုတော့ပုံရိပ်တွေအဲ့လိုပေါ်လာမှာဆိုးတော့စိတ်ကခန္ဓာကိုယ်ပဲလ
มันติญญ์ဥဖြစ်ပြီးတော့လူကအတွေးထဲမှာပဲမျောနေတာမျိုးဖြစ်ပြီးတော့ဆရာကိုမေးကျင်တာဝရိယတင်ရမှာလားတမာရီတင်ရမှာလားဝရိယတင်ဆိုတာဘယ်လိုတင်ရမှာလဲပေါ့နော်တမာရီတင်ဆိုတာဘယ်လိုတင်ရမှာလဲပေါ့နော်အဲ့ဒါမျိုးလေးသိချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့သူကကတော့ပုံရိပ်တွေတွေ့တယ်ဆရာပြောတယ်ပုံရိပ်နောက်ကိုမလိုက်နဲ့ဆိုတော့ပုံရိပ်ကိုတိဖက်ကျင်တဲ့စိတ်ဖြစ်သွားတယ်မ
ပြောင်းလာပဲခုနတရားကိုပြောတယ်ကျွန်တော်လည်းတွေ့တာပဲဒီနေပဲထားနေပုံရိပ်မှာအခြေရှင်ဖုံးပြတာလည်းပုံရိပ်မှာသူ့ဘာသူပေါ်လာလိမ့်မယ်ပုံရိပ်မှာတတိထားနေပါပုံရိပ်ကိုမဖယ်ရှားဘူးဒီပုံရိပ်ကြီးကငါကြည့်မှာမဟုတ်ဘူးဆရာလည်းမကြည့်ရဘူးပြောတယ်တခြားနေအောင်စိတ်ကိုရွှေ့မယ်လောက်ရပါဘူးစိတ်ကိုကျွန်တော်ကပိုခိုင်းဒီခိုင်းမလောက်အောင်စိတ်ကအလုံးဆုံးရှင် ပုံရိပ်တွေ့တယ်အချောင်းတွေ့တယ်အမြောင်းတွေ့တယ်အတုံးတွေ့တယ်ကိစ္စမရှိဘူးဒါလေးပဲတတိထားနေစောင်းပုံရိပ်ကိုမဖယ်ရှားဘူးတတိထားနေအဲ့ပုံရိပ်ကိုအတုံးချပါကျွန်တော်တို့အတုံးချမယ်ဘာအတုံးချမယ်သူ့မှာရှိတော့သဘောတွေဝိပဿနာသဘောတွေအဲ့ဒီမှာသူ့မှာရှိနေတယ်အဲ့ဒါတွေတွေ့ဖို့အတွက်ပုံရိပ်ကိုကျွန်တော်စက်ကြည့်နေမယ်နော် ဟုတ်လားမဖယ်ရှားဘူးတတိပဲထားမယ်စက်ကြည့်တယ်ဆိုသူ့နောက်ကိုလိုက်ကြည့်ခိုင်းတာမဟုတ်ဘူးဟုတ်လားအာကြည်ရာတေတေအပြောင်းအဲ့ဒါအဲ့ဟိုလိုက်ကြည့်ခိုင်းတာမဟုတ်ဘူးဒီညာလေးမှာတတိထားဟောဒီပုံရိပ်မှာပါရှိတယ်ဆိုတော့တတိထားအဲ့လိုတတိထားခြင်းတွေနေဝရိယတင်လာလို့ခေါ်ပါတယ်ဟုတ်လားအရှိကတခုခုမှာတတိစက်နေအောင်စိတ်ဖြစ်သွားအောင်လုပ်တာကိုဝရိယတင်တယ်လို့ခေါ်ပါတယ် เนาะအဲ့တော့တတိနဲ့ဝရိယနဲ့ညီတူမြတ်တူဖြစ်လာပြီးရောစိတ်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 ဖြစ်လာပြီးဆိုရင်တမာရိယအလိုလိုဖြစ်လာတယ်တမာရိယတင်လို့မရဘူးသူ့ဘာသူဖြစ်လာတယ်တတိနဲ့ဝရိယကောင်းလာတမာရိယဟောတိုမက်တစ်ဖြစ်လာတယ်အဲတမာရိလေးကောင်းလာပြီဆိုတော့ねကုနာပုံရိပ်မှာပူသဘောတင်သဘောတူသဘောတွေ့ပြီဟုတ်တယ်เนาะ
တတိယဝရိယတမာရီတော့မကောင်းသေးဘူးပူတော်တင်တော်မတွေ့ဘူးဘုံကြီးပဲတွေ့နေဦးမယ်နော်အဲ့တော့ဘုံကြီးမှာနံပါတ်1တတိထားနံပါတ်2တတိလေးဆက်ထားတတိလေးနည်းနည်းလေးဆက်ဖြစ်ပြီးစိတ်ကတည်ငြိမ်လာပြီဆိုရင်တွေ့ပြီနော်ဆရာဟောပေါ့ဒီကျွန်တော်တို့ဆရာတရားရဲ့အချိန်မှာလीအတန်ကြားတယ်ပေါ့နော်ကြားတဲ့အချိန်ကြရင်ကျွန်တော်တို့ကအဲ့ဒီဟာကိုကြားတယ်ပေါ့နော်ကြားတယ်ဆိုတာချက်သဘောဟိုဆရာအတန်ကြားလိုက်တဲ့အချိန်မှာစိတ်ကတင်းသွားလားစိတ်ကဘာခံစားရတယ်ဆိုတဲ့သဘောကိုရှုခိုင်းတာဆရာဟုတ်ကဲ့ပါအတန်တစ်ခုကြားလိုက်လို့ရှိရင်ပထမဆုံးသိရမှာကြားတယ်လို့သိလိုက်မှာနော်ကြားတယ်လို့သိလိုက်မယ်စိတ်ထဲမှာဘာဖြစ်သွားလဲတုံ့လုပ်သွားလားအတန်နောက်ကိုလိုက်သွားခြင်းလားစသဖြင့်နော်ဟုတ်လားဒါခဏလေးပဲရှိရင်ပါပဲကြည့်ပြီးတော့အတန်ပြောက်သွားတဲ့ခါမှာကိုယ်မြန်အာရုံကြည့်ပါနော်ဟုတ်ကဲ့ဆရာဟောရှင်းပါပြီကျွန်တော်ကကာယ ानु ပတ္တနာနဲ့စိတ်တာနဲ့ရောနေတော့လေအဲ့မှာဟုတ်တယ်ကိုယ်ကဘာရှုရမှမသိဘူးတော်တော်များရှာနဲ့မရှာနဲ့ကာယသူလည်းသူ့ဟာသူပေါ်လာမယ့်အရာခန္ဓာဒုက္ခနာမှာကာယတွေအလိုလိုပေါ်လာမယ်ခန္ဓာရှိရာတရားကိုရှင်းတော့လို့ကာယကိုရှုရင်လည်းစိတ်ကလည်းအလိုလိုပေါ်လာမှာဖြစ်တယ်နော်ဟုတ်ကဲ့ဝေဒနာဆိုတော့အလိုလိုပေါ်လာမှာဖြစ်တယ်ဟုတ်တယ်ဟာလားသမထိုင်တိုင်းကဝေဒနာရှိကျင်တယ်ဟုတ်တယ်မရှိသေးဘူးမရှိသေးတာရှိလို့မရဘူးအလည်းမတင်ရှားသေးရှိလို့မရဘူးဟုတ်ဒီကျွန်တော်တို့တရားအားထုတ်တာကအနိုင်ခွဲတိတိရှိကနေပါလေမင်းများလူတို့များရှိပါတော့အနောက်ရက်မှာဆက်လက်မင်းများနိုင်ပါမယ်နော်ကျွန်တော်တို့ဒီ3ရက်မှာပြောပြထားတဲ့အချက်လေးတွေကိုပြန်ပြီးတော့ကိုယ်လုပ်ငန်းကိုပြန်သုံးသပ်ကြည့်ပါနော်။နော်။ကိုယ်လုပ်တဲ့အခါမှာအစဉ်လိုက်လေးလုပ်သွားကြပါနော်။နံပါတ်1ကိုယ်ပေါ်မှာသတိထားပါ။နံပါတ်2ပေါ်ရအောင်သတိထားပါ။သတိကိုဆက်ထားပြီးတော့နောက်ပြန်အဖြစ်ရှိနေတဲ့နေရာမှာပူတော့ပြန်နေဖို့တူတော့ပေါ်လာပါလိမ့်မယ်။အဲ့ဒါဝိပဿနာအာရုံဖြစ်ပါပြီ။နော်။ဟုတ်ပြီနော်။ဆရာမေးလို့ရပါသေးလား။ဟုတ်ပြီမေးမယ်။ဒီရောက်တော့နားမယ်။တန်တဲ့သူတွေဖုံးပိတ်ပေးပါ။ဖုံးပိတ်ပေးပါ။ကျန်တဲ့သူဖုံးပိတ်ပေးပါ။ဖုံးပိတ်ပေးပါကျန်တဲ့သူတွေမေးရတဲ့ပြပဲဖုံးဖွင့်တာပါ။ဆရာခေမော်ရီပါဆရာဟုတ်ဆရာကြားပါလားဆရာဆရာကြားပါလားဆရာဟုတ်ကဲ့ကြားတယ်ပြောဟုတ်ဆရာဟိုကကျမဟိုကခေမော်ရီပါဆရာဟုတ်ကဲ့ပြောပါမေးပါဟုတ်ဝင်လေထွက်လေကိုဆရာမှတ်ပါတယ်ဆရာဝင်လေထွက်လေမှတ်နေနေဟိုညဟိုနည်းနည်းကြာတော့ညဘက်လက်မောင်းကအရန်လှုပ်ပါတယ်ဆရာတောက်လျှောက်ပဲလှုပ်နေတော့အဲ့လှုပ်တာကိုလှုပ်မှန်းသိပါတယ်ဆရာအဲ့လိုမှတ်နေနေလှုပ်တာကအဲမရက်ဘူးတော်တော်ကြာကြာလှုပ်ပါတယ်ဆရာအဲ့ဒါအာယုံဝင်လေထွက်လေမှာပြန်ထားလိုက်တော့အဲ့လှုပ်တာရက်သွားပါတယ်ဆရာအဲ့တော့ဝင်လေထွက်လေကိုအဲ့ဆက်မှတ်နေရနေပြီးတော့တစ်ခါပြန်လှုပ်ပါတယ်လက်ပါဆရာအဲ့တော့အဲ့လိုဟိုလှုပ်နေတဲ့အာဟိုအာယုံမပြောင်းလို့ရှိရင် तू ကလှုပ်နေတော့မယ်ဆရာအဲ့တော့အာနာပါနမှာပဲထားအောင်ပါလားဒီလက်မောင်းလှုပ်တဲ့နေရာမှာပဲဆက်ပြီးမှတ်အောင်ပါလားဆရာဟုတ်ပြီဝင်လေထွက်လေမှတ်နေရင်လည်းလက်မောင်းကြီးလှုပ်လာတယ်တကယ်လှုပ်တာလားစိတ်ကထင်တာလားတကယ်လှုပ်တာဆရာနှလုံးဖွင့်ကြည့်လိုက်ပါတကယ်လှုပ်နေတော့တွေ့လားလက်ကြီးတကယ်လှုပ်ကြီးတော့မကြည့်မိဘူးဆရာနောက်တစ်ခါသူကြည့်ကြည့်လိုက်ပါ။လက်မောင်းကတော်တော်လှုပ်နေ။ဟုတ်ဆရာဟုတ်ကဲ့ဆရာ။ဟုတ်ကဲ့ဘာနောက်တော့ဆရာအဲ့လိုဆရာအဲ့လိုမှတ်နေရနေပြီတော့ဆရာဟိုအောက်ပိုင်းခြေထောက်တွေကအရန်ကျင်လာပါတယ်ဆရာခါရိုးကြီးတွေလည်းအရန်လာပြီးတော့ကျင်လာပါတယ်ဆရာအဲ့ခြေထောက်ကျင်တာကိုမှတ်တယ်မှတ်တယ်ဟုတ်ခြေထောက်ကျင်တာကိုမှတ်ရင်မှန်ရနေပြီးတော့ခြေထောက်ကြည့်ရတာထုံလာပါတယ်ဆရာထုံပြီးတော့အရန်မနာတော့မခံနိုင်လောက်မနာတော့ပဲ ਨੇ
ชิราวจิอ่ะท่องๆนี้ผิดล่ะพี่แล้วเนี่ยลงเนี่ยมาชิราวก็ดุจช้างติเตยนี้ผิดตัวดูเว้ยเสียขนาดกูออกไปอ่ะสึกแท้มาไอ้หลุเทนมาเลยเสียถ้าแม้มนาတော့เว้ยเนี่ยไอ้หลุท่องเปลี่ยนนี่เลยเสียกูมาเกอมาวรีပြောได้สึกาเเละมาอภิปาบาบาเลยสึกก็ไอ้หลุเว้ยเทนมาเลยเนาะตะเกเราอะสึกก็เทนนี่ล่ะบ่าเนาะงาหลุได้สึกก็เลยสึกก็เทนน่ะบ่า เนาะฮล่ะเออบาลินสุดะคาจ้ะเนาะวินเลทั่วนี่อยู่ชื่อนี่ได้เฉยมาตมาริก้าวล่ะเนาะจ้ะตมาริก้าวล่ะหลุผิดเนี่ยเสียตึกเลยนะมะนาโอเคเปาะๆมั้ยเนาะขณะนี้ก็ต้องไปขณะนี้น้าต้องไปเปาะๆมั้ยเนาะฮล่ะเออแลมองหลุนี่ดิตะเกตะเกหลุนี่ได้สุตะเกชื่อไม่ได้เนาะสึกก็เทนน่ะสุไม่ชื่อไม่เอาบ่เนาะคุณน่ะฉิดอกก็ 6 ดงชองนี่หลุผิดนี่หลุเทนเลยสิไอ้เทนน่ะหลุไม่ได้ฉิดอกก็ฉิดอกไปบ่ဟုတ်ล่ะฉิดอกมาบาชิเลยจาๆแทนๆจําหมดทุ่งนาจินานาล่ะผิดมั้ยดิเนาะผิดตาคุณน่ะทุ่งนาจินานาเราผิดล่ะรู้สิยคุณน่ะละมองต้องนี่ล่ะล้วยนี่เลยสิรู้สิตู้มาสิคุณน่ะตบอลีดิจีไปบ่เนาะฉิดอกมาละปูตบอเตนตบอสิล่ะเว้ย แล้วมองมาแล้วปูตบอเตนตบอสิล่ะเว้ยวินเลท่วนมาแล้วปูตบอปูตบอหลุดตบอสิล่ะเว้ยเนาะเบเนียเบ้ผิดๆดีตบอนี่ตื่อย่างสิมาเนาะคุณน่ะดีนี่ပြောได้แต่ว่าไอ้วิปัสสนาอายุตื่อย่างตริทาบาลูกจังดีนี่เปลี่ยนไปอ่ะเนาะอาจารย์ว่าปฏิญาณหมดปูหลุดตาเลยปฏิญาณหมดปูจิตอกก็เลยปฏิญาณหมดปูเนาะเล็กก็เลยบ่หมดปูเบเนียบาเบ้จิจี เนาะดีทาบาดีทาเองหน้าตบอด้วยบาเลยครับพี่เนาะตรีทาเองตบอด้วยบาเลยครับพี่เนาะโอเคเสียเสียชีรอกก็ไอ้หลุท่องๆนี้ขึ้นมาหน้าเล่มพูดก่อนเนี่ยตรงนี้แล้วเลย ตรงนี้ชีเราทุ่งนาเว้ยเส้นหน้ามาล่ะวินเลยถั่วเลยเสร็จแล้ววินเลยถั่วเลยเอาเปียงไปแล้วมาบาล่ะมาบาล่ะเสียมาบาวถุงนากูที่กันมีชื่อนั่นคือทุ่งนาอยู่ป่ะเนาะทุ่งนาที่ไม่คันไหนแล้วอ๋อตาไอ้ทุ่งนานี้ไม่คันไหนน้องสุนเนาะจะไปบาแล้วเราจะทุ่งนาที่นี่ทุ่งนาไปชื่อบาเนาะ แล้วเราจะตุยได้ครับโอเคเสียจนเราပြောတယ်လို့ပေါ့နေရာဒီအဓိကမဟုတ်ပါเนาะနာသီးဝါဒီလဲတူတူပဲခြေထောက်မှာလဲတူတူပဲတကူလုံးမှာဒီသဘောအကုန်လုံးတူတူပဲရှိပါတယ်เนาะနာသီးဝရှိမှာပူတာတိုးတာလောက်တာတွေ့တာမဟုတ်ဘူးခြေထောက်ရှိမှာလဲမဟုတ်ဘူးလက်ရှိမှာလဲမဟုတ်ဘူး ဒီနေရာကိုရှူရှူဒီသဘောကိုတတိထားပေးပါတွေ့အောင်ရှိပေးပါဟုတ်တယ်เนาะအဲ့တော့ထုံနာတွေ့လို့ထုံနာမရှူကျင်တော့ဘူးဟိုနာသီးဝပြောင်းရှိမလို့မလုပ်ပါနဲ့เนาะဟုတ်ပြီเนาะတွေ့တဲ့နေရာကိုရှူပါတွေ့တဲ့နေရာဒီအဲ့ဒီမှာတေချာပေါက်ဝိပဿနာအာယုံရှိတဲ့ရှိပါတယ်ဒီလိုလုံးမှာ วิปัสสนาอายุไม่ရှိတော့ဘူးလားမရှိပါဘူးခေါင်းမှာခြေတော့အထိဒီလိုလိုဒီနေရာပဲဖြစ်လို့ဟောဟုတ်ပြီเนาะဟုတ်နေရာတွေလျှောက်လျှောက်မပြောင်းနဲ့เนาะလူရင်းရတော့เนาะအဲဒီနေ့အားထုတ်မှုကဒီလိုလေးအားရစရာကောင်းတယ်ချိန်နိုင်လဲကြည့်ပါယူလို့ကျွန်တော်တို့ဒီမြတ်တော်ကိုနားကြပါဦး